你要不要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 你要
你们呀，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 你们
Oh, ini juga. So you. Baik. Betul beri you. Kalau di PC, kalau kita jadi lori. Bila di tim ni ni tetap buat damai. Damai ha. Si aku bawa ni mama. Ya, so you dah. Kau ni ada apa nak buat? Oh, ya, mia, kat dia dia kat dia. Boleh, ya. Cepat ni. Maka. Dekat. Maka. Eh? Pula. Eh? Eh? Kat dia เดี๋ยวนะไปได้แล้วนะเฮ้ยแม่เอาไว้แล้วเดี๋ยวเราจะเดี๋ยวถ้าเดียวเยี่ยมอยู่กันนี้เอาไว้เดี๋ยวเอาไว้เดี๋ยวมึงก็โหอะไรอยู่เนี่ยเจ้าอะไรเจ้าเข้ามือเข้าอะไรเข้าฝักนี่กูแล้วข้างนั้นเป็นอะไรหมดเข้าด้านหนึ่งแล้วมีที่หน้าตาแล้วมึงเล่นนี่ข้าคิดเลยว่าไม่ได้อะไรจะทำอะไร เดี๋ยวเราไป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 เดี๋ย
你这样现在怪我。没嘞，没丢，没呀。没得，没得。这我妹妹推你身上，妹妹推你身上。对吧？怎么拍的？看嘛，看点近。加油！好的，好的，好的呢。忙好了，忙好了，快看。我不背着你去的，我累他不行。你不来了，怎么了？
ဆုံးတော့ပြိတ္တမရှိဘူးอ่ะငါဘယ်လိုပြိတ္တမှာအဲ့လောက်ကောင်းတယ်မင်းမင်းနော်ဒီကောင်လည်းကောင်းတယ်ပြောကြလို့ဒီကောင်လည်းကောင်းတယ်ဟဲ့ဒီကောင်လည်းကောင်းတယ်ဒီကောင်လည်းကောင်းတယ်ဒီကောင်လည်းကောင်းတယ်အေးအေးအေးဟာဒီကောင်ဘောဇုံမြင့်ကြီးကိုဘောမင်းမေတော်ဇုံမြင့်ကြီးကိုဇုံကြမင်းကြီးကမင်းကြောက်တယ်ဘောဘောမင်းတက်ဖို့တက်ဖို့ညာတက်တက်ဖို့လည်းကောင်းတယ်အဲ့တော့လူပါလေ။ငါလေးပါ။ဟင်။ဟာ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 ။โอ้ยอะโดนอะโดนเยอะนะพวกพวกเค้าเนี่ยต่อต่อครับแล้วก็เราค่อยไม่เอาไว้ชิวนะครับเอาคันนี้อ่ะต่อครับคันนี้อ่ะต่อครับဟဲ့ပြန်မဟုတ်လေတခြားတခြားနေရာပါမလေပြန်နေရာတော့မလို့အဲ့ဘောတော်ကြီးကဘယ်လိုလဲအခုတော့ပြန်နေရာလေးဘောတော်ကြီးဘုပ္ပေဟိုးဒီဒီကောင်စီမျိုးတွေတော့ငွေကြီးတော့ထွက်လို့မရဘူးအဲ့ရအဲ့ရပါ့မယ်နော်ဘောတော်ကြီးတော့ဒုက္ခပါဒီကောင်စီမျိုးတွေကိုလောက်ကျောက်ပြန်လာတော့ကြီးတော့ထွက်လို့ပြိုင်တာဟိုးအဲ့တော့ရှင်းတာမကောင်းဘူးဒီပြရတော့အဲ့ဒါကဘာလဲကောင်းဘူးခေတ်ကောင်းရပါတော့ခါလေးတော့ဖြတ်တယ်ရရလာတဲ့ချင်းလို့ဖြတ်ရတာမိုက်ရလို့ဆိုဒီပိုက်ဆိုင်ကြီးကကိုတော့ပြောကိုတော့ပြောတော့ခါလေးအဲ့လိုပြန်လာတဲ့ကောင်းကြီးဟဲ့ဘာလဲဆိုတော့ဒီကနေရခဲ့တယ်ကိုတော့ပြောတော့ခါလေးရေပုတ်ကလေးကကိုတော့ပြောတော့ခါလေးလာပါအလာရပိတ်လို့ရှိရင်ကျော်ရရှိသွားဘာကြီးမလို့မလို့ပါဟိုဘာလဲဘာဒီနေ့လှုပ်ရှိတယ်မင်းကပြမနာမယ်တဲ့ဆက်ရွေးပဲဆက်ရွေးလို့ဟာဝင်ရလားဒီနေ့လှုပ်ပြရမင်းကပြဒီနာမယ်တဲ့အချက်မဟုတ်ဘူးအဲအဲ့တော့လေဒီကလည်းတည်ရပါဘူးဒီကဆဲဦးလို့ရှိတယ်လေတလဲကနေဆဲမှုခွင့်ကြမ်းတယ်မပြရဘူးဟောဒီကလည်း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 လာပေါ်ရေကိုကိုလည်းမိုက်ရဲ့ဆာသူကျိုးလာယူလာဟမ်ကျက်ဆာကျိုးလာယူလာမဟုတ်ဘူးဟမ်ဒီမှာလို့ဆိုရတယ်ဘာလဲမြန်မာဘူးဆိုရတယ်ဒီလေးကောင်ပါပဲဒီကွာရောဒီကွာရောဒီတိတ်မခိုင်းအောင်ဟမ်ဘယ်စဒီဒီရစီအောင်ဒီကဲဟဲ့ဒီတော့ရဲခိုင်းအာဟုတ်ပြီဟုတ်ပြီဒီဒီဒီတော့ဒီမခိုင်းအောင်အဲ့ဒီမဟုတ်ဘူး။ဟမ်။ဒါ။ဒီကိမခါရတယ်၊ဒါသူကိမခါရတယ်။ဘာမှကြားလဲ။ပြည်တယ်ရှိတယ်။ဒီခါရတယ်၊ဒီခါရတယ်၊ဒါကိမခါရတယ်။ဟုတ်။ဆင်းဆင်း။အဲ့ဒါ။အော်အဲ့ဒါ။ဟေးဟေး။ဟာ။ဟောတာပေါ့လား။ဟုတ်ပါဘူး။ဟာ။ဒါကြီးအကြည့်။ဟာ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 ။အဲ့နိုင်ပြလိုက်ကြွားလိုက်လေ။ဘာလို့လဲ